ိုင်ဆိုင်မှုပြင်းထန်ဆုံး2023-24 UEFA Champions League ဘောလုံးပြိုင်ပွဲကြီးကိုအောက်ဆုံးဆင်းကနေစတင်ပြီးနောက်ဆုံးဘောလုံးပွဲကြီးအထိ Canal Plus Sport 1, Canal Plus Sport 2ရုပ်သံ line တွေအပါအဝင် Canal Plus Action, Canal Plus Zealand, Canal Plus Susan, Canal Plus Memory ရုပ်သံ line တွေကနေမြန်မာနိုင်ငံရဲ့တအူးရင်းမူပိုင်ပြသခွင့်နဲ့တိုင်းရထုတ်လွှင့်ပြသပေးသားမှာဖြစ်တဲ့အကြောင်းသတင်းကောင်းပါလိုက်ရပါတယ်